တော်ဘုန်းကြီးပါနေကျွန်တော်မန္တလေးပြောရရင်တော့ကျွန်တော်ကသက်တည်ခံတာသိနေခံတာမပြောတတ်ဘူးဘယ်လိုခေါ်မလဲကျွန်တော်တာပြင်တတ်တယ်ဆက်ပြီးတော့ဒီရဟောတတ်တယ်ဒါဝါချတော့မဟုတ်ဘူးအဲ့ဒီအတိုင်းကျွန်တော်မှတ်တယ်သက်တည်ခံတာသိနေတတ်သက်တည်ခံခြင်းနဲ့ရဟောတာဆက်တတ်ကျွန်တော်ဒီနေ့ပြောရရင်တော့ကျွန်တော်အကြောင်းပြောပါဒါပေမဲ့ကျွန်တော်အကြောင်းပြောတာခဲ့ကျွန်တော်အကြောင်းသေးကကောင်းတဲ့ခရစ်တော်ကိုယုံကြည်လို့ပါအာမင်ကျွန်တော်ကအစီအမံကြီးတဲ့ဘာသာရေးဓမ္မကြီးရဲ့ဒီရုပ်ကဆက်တယ်ကျွန်တော်ပြောရရင်တော့ဘာသာရေးမှာအစီအမံကြီးရဲ့ကျမ်းစာလေးတူတယ်ပေါ့ကျွန်တော်ရောက်လို့ဘုန်းဘွားနဲ့လည်းကြားတဲ့အခါမှာကျွန်တော်ကိုယ်ကဆီချစ်ခေါ်ပြီးတော့ကြောက်တဲ့အရင်တော်တွေကဒီနေ့တော့ပြန်ကြည့်ကိုရေးကျွန်တော်ချင်ကြတယ်ကျွန်တော်လည်းပြည်ရင်းတော့ကောင်းမဟုတ်ရင်တော့ကောင်းမဟုတ်တယ်ဒါပေမဲ့ပြဿနာကလေးချင်းချင်းကျွန်တော်မရှိဘူးပြည်ရင်းတော့ကောင်းမဟုတ်နိုင်တယ်ပြည်ရင်းစိတ်ဆံမှုကြောင့်မရှိဘူးတစ်ချိန်မှာကျွန်တော်ကန်းတော်နေကိုအင်္ဂလိပ်စာရေးတာပဲဗျတော်တဲ့အခါကျတော့ကျွန်တော်ဘာလို့တော့ပြန်ရလဲသူတို့ခေါ်ပြီးကျွန်တော်ချင်းလေးခေါ်အဲ့လိုဖျားတုံးနဲ့နာမည်ကြီးစီရတယ်ဒီတော့ဘူးတယောက်ကြောင့်ဘူးတယောက်ကြောင့်ဘူးတယောက်ကျွန်တော်စိန်ခေါ်ပြီးလို့အပြန်အလှန်ဟောဖြစ်ကိုဘယ်လိုကောင်းလဲခေတ္တကပြန်ထိုက်တာပေါ့ဗျာအင်္ဂလိပ်စီရကျွန်တော်ထိုက်တယ်ကိုပဲကမှန်တယ်ရှင်ကျွန်တော်မကြောင်းလေးခဲ့တော့အာအော်ပြန်ကောင်းလို့ပြန်ပြခင်တာကျွန်တော်အာအော်ကိုကြောင်းလို့ဒီနေ့မှာကျွန်တော်နေတဲ့အိမ်လေးမှာအပြင်းတော်တစ်ခုကစီလံပေါက်ဆပြီးကျန်ရတယ်ဗျာပြန်ဆိုတော့ကျောင်းချင်းကစားမပြင်းတတ်တဲ့ကလေးလာပြီးတော့ပြင်ပါတယ်ကိုကျွန်တော်ကလည်းကျွန်တော်ဒီနေရာနဲ့ရောက်စိတ်မပါတာပေါ့ပြီးတော့နားထောင်နေတာဆိုတော့အာအဝေပြရကလို့ဆိုအပြည့်စီတမြာကိုပြတ်ခင်ရသူ့ဘောမှာတည်တယ်ဆိုရကျန်ချက်ကြီးတော့အမှုတွေချစ်သူတိချက်ကငါလို့တည်ပြီးသားလीဒါပေမဲ့အပြည့်မရှိတော့ဘာမှမတည်ဘူးဘယ်လိုတည်သွားလဲဆိုအဲ့ဒီမှာကျွန်တော်အဖြစ်ကကိုယ်တော့ကိုအားလုံးကိုသင်တယ်ဆိုတော့ဒီခံရတယ်ကျွန်တော်အဲ့ဒီတော့ဝင်လို့ပြန်ပြတ်တဲ့ချက်ကောင်းတယ်အာအော်ရပါဆရာကြီးတွေကိုလိုက်ပြီးတော့ချဲတဲ့သူကဆရာပေါက်ပါပြီးတော့ကြောင်းလိုက်ပါဆရာရှင်ဓမ္မတော်ကိုကြည့်ပါအာမင်ဆိုတော့အဲ့လိုမျိုးပဲကျွန်တော်ကအခုကျွန်တော်အတင်းတော်မှာကျွန်တော်ဓမ္မဆရာဖြစ်ပါတယ်စာသင်တဲ့တအားကောင်းတွေကကြွားတာမဟုတ်ဘူးအာမင်ကျွန်တော်အားနည်းချက်ပြောချင်လို့ပါတအားကောင်းတဲ့အခါကျတော့ဆရာအောင်သင်တာအရင်ရှင်းတယ်အရင်ရှင်းတယ်ဖြစ်ပါတယ်တန်ပြတ်တာကပြင်းထန်တာနေနှိပေါင်းများဆိုတာတိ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 အဲ့ဒီကနေကြောင်းလိုက်ပြီးခွင့်ချင်တယ်တွေ့ရအောင်ရှင်းတာလေးပါစီအောင်ဆက်နေတာအကောင်းနေနားလေရှင်းလားရှင်းနေတယ်ဘယ်ဖြစ်တံမြက်တရားမှမတောင်းလို့ဆိုတော့ဟောတရားတစ်ခင်ကျွန်တော်ပါပြပြရလိင်္ဂမတ်သက်နဲ့တင်တာဟုတ်ကွာမိကသက်သက်ကိုပေးတာမိကနီးကိုပေးတာဟုတ်မိကအကြောင်းအရာကိုပေးတာဆိုတော့မချစ်တော့ညီမတော်ကအကြောင်းအရာကလည်းမပြောင်းလဲစေမတ်သက်ကလည်းမပြောင်းလဲစေကျွန်တော်တို့အမှုကပုပ်ကိုဖြစ်တဲ့ခရစ်တော်ကိုသူတို့ကကျွန်တော်ပေးနိုင်ခြင်းပါအာမင်ဆရာကြီးလက်ဒီရောက်တဲ့ခင်ဗျာကျွန်တော်ပြည်ပြည်အတွက်ဆရာကြီးလက်ကျွန်တော်ပို့ချတဲ့အခါမှာဖြည့်ပြပြခင်ဗျာခွင့်ပြုလို့ဒေညာမှာပြန်ရပြောင်းပုံကိုလက်ပြုပါအကြောင်းအရာကစီပုံကိုလက်ပြုပါဆိုတော့ဒါတော့မှတော့အဆင့်ကဖြစ်စင်သွားရပြီပုံကိုပြောရမယ်ဆိုတော့အတိနဲ့ဆိုတော့ပုံကိုဆိုခရစ်တော်ကိုမိမောက်ပြုနေတဲ့အချိန်ကျွန်တော်ကိုယ်တိုင်ကပုံကိုလက်ပြုနေတာတက်ပြီးဘူးအဲ့လိုမျိုးလက်ရှိတာတော့အတိနဲ့ပါကိုကိုပြရမယ်ကိုကိုမကြည့်ရမယ်ဆိုတော့အတိနဲ့တော့နေတဲ့အချိန်နှစ်ပေါင်းများပတ်ကြာတယ်။ကာလအချိန်တိုင်းအခါကြတော့ပြောဖြစ်တယ်။တကယ်ကိုကိုနဲ့အတွင်းဟန်ကြီးကျင်းလေကတ်တာဖြစ်တယ်။ကြားကကျွန်တော်ဒီအချိန်ဒီလိုထဲမှာမုံတိုင်းချင်းမှာပြဿနာချင်းမှာခက်ခဲတယ်မှာကတ်တန်းနေပြီးတော့မှာမင်းဘာမှမတတ်နိုင်ဘူးဆိုတာပြားကကျွန်တော်တိစီပြီးရခါကြတော့မှာကိုကိုနဲ့ကျင်းလေကတ်ကိုရောဒီကောင်းတယ်ကျွန်တော်အထက်ဟာပြည်တယ်ကျွန်တော်ခေရအရှင်ကကိုလိုလေကျွန်တော်တို့ရဲ့အရာအားလုံးကကိုလိုလေကျွန်တော်ကပြီးသွားပြီလေအဲ့ဒီအရာကလည်းကျွန်တော်ပြည်တယ်ဒါကြောင့်ဒီနေ့ကျွန်တော်ကစိတ်စိတ်ပြောင်းပြရတာဒီကံဘဝနေပြီးတော့အင်္ဂလိပ်စာလက်ဖိုက်တဲ့ဘဝလက်ဖိုက်တဲ့ဘဝဇမသာဖြစ်တာပြီးတော့အသိနဲ့တင်တဲ့ဘဝအဲ့ဒီတော့မှယေရှုတော်ကြောင့်ဘုရားကောင်းရဲ့တရားကြီးတော်ကြောင့်ပုဂ္ဂိုလ်ခေကအသက်နဲ့ကျင်းတဲ့ပြီးတော့အသက်ကိုလည်းဒီဘာကူမေးနာပြပြရတယ်ဖြစ်ဖို့ပြားကကျွန်တော်ကိုပြန်ဆင်းပြတာဒီလိုချင်ရတာကအခဲကဒီငါအလိုမလိုဘူးအသက်ကအစီအစဉ်ချက်မှန်တာအဲဒါမျိုးဒီနေ့ဒီအရာကို
非地理了，爸妈都好在成都，他压个，他都给你比较心疼啊，有他有东西，哎，他对的，一个人住的，比较没干的，比较。